ငါမေးလိုက်ဖို့ဆုံးဖြတ်လိုက်တယ်ဒါမင်းတွေ့တော့ကောင်းဆုံးဖြစ်မယ်တကယ်ငါတွေ့တော့ဆုံးရှုံးလိုက်ရခြင်းပါရင်နဲ့ရှိသမျှပေးဆက်ခဲ့ငါဆွမ်းရှိသလောက်ချစ်ပြခဲ့ဇလန်းဆုံးတော့ငါတယောက်တည်းပါပဲညိုနေခြင်းများမထားပေမဲ့ပြန်ဆုံးခွင့်တော့ရချင်ခဲ့မင်းမျိုးလင်းတော့ဘဝလေးတဲ့မှာအစဉ်ပြေနိုင်ပါသေးနေရဘဝမှာပြောပါတော့ကွာငါမင်းတို့စုရတောင်းတယ်နေရကွေးမှာပြန်ဆုံးတဲ့ခါရှင်တိုင်းပဲနေရဘဝမှာပြောပါတော့